အားလုံးမင်္ဂလာပါကျွန်တော်ဒီတော်လိုင်းကာလမှာညီကိုမောင်နှမတို့ရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးပေါ့နော်စိတ်ကန်စားချက်တွေအဆင်ပြေဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်အချက်ကလေးနှစ်ချက်ကိုဒီအသံထွက်ဆောင်ပါးထဲမှာမျှဝေချင်တာဖြစ်ပါတယ်အဲ့တော့ပထမတစ်ချက်ကတော့ကျွန်တော်တို့ဒီကျွန်တော်ဒီတယောက်မှာတော့လိုတိုရှင်းပြောရမယ်ဆိုလို့ရှိရင်ရုပ်နဲ့စိတ်နဲ့ပေါ့နော်ကျွန်တော် body and mind နှစ်ခုရှိတာပေါ့နော်ဆိုတော့ဒီနှစ်ခုကအပြန်အလှန်ဆက်ဆက်မှုရှိတယ်ရုပ်ပိုင်းဆိုင်ရာမှာကျန်းမာရေးမကောင်းလို့ရှိရင်လည်းစိတ်ပိုင်းဆိုင်ရာမှာအဆင်မပြေဖြစ်တယ်လို့စိတ်ကံစားချက်တွေအဆင်မပြေဘူးဆိုလို့ရှိရင်လည်းရုပ်ပိုင်းဆိုင်ရာမနေလို့ထိုင်လို့မကောင်းဘူးပေါ့နော်အဲ့ဒီမှာမှကျွန်တော်တို့အခုကြုံနေရတဲ့ကာလဆိုရင်ဒါ chronic stress လို့ပြောလို့ရတာပေါ့နော်နာတာရှည်ကာလတာရှည်ဒီစိတ်ပီစီးမှုကြီးကိုကြုံရတဲ့အခါမှာဆိုရင်ဒါကျွန်တော်တို့အတွက်ဆိုရင်နှလုံးရောဂါတို့သွေးတိုးတို့ဆီးချိုတို့ကင်ဆာတို့ဒီလိုမျိုးယောဂါတွေအထိပါဖြစ်လာနိုင်တဲ့အနေအထားရှိတာပေါ့နော်ဒီနှစ်ခုကဒီလိုဆက်ဆက်တဲ့ရုပ်နဲ့စိတ်နဲ့ဆက်ဆက်တယ်ဆိုတော့အဲ့တော့ကျွန်တော်ဒီနေ့ပြောမှာကလည်း A နှလုံးပေါ့နော် 2A ပေါ့ပထမ A ကတော့ဘာလဲဆိုတော့ attitude လို့ခေါ်တဲ့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာခံယူချက်သဘောထားပေါ့နော်အဲ့ဒါတစ်ချက်ရေဒုတိယ A ကတော့ actions ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာအဆင်ပြေဖို့ဆိုလို့ရှိရင် attitude နဲ့ action ဆိုပြီးတော့နှစ်ခုအရေးကြီးတယ်ပေါ့နော်အဲ့တော့ attitude အပိုင်းလေးကိုကျွန်တော်တို့စပြောချင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကာလဆိုရင်အင်မတန်မှဒါစိတ်ဖိစီးရတဲ့စိတ်ပင်ပန်းရတဲ့ကာလကြီးဖြစ်တယ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဟိုအခုဆိုရင်ဒေါ်လာရေးထဲမှာဝင်ပါနေကြတဲ့ညီကောင်မောင်နှမတွေဆိုလို့ရှိရင်တချို့ဆိုရင်အိမ်နဲ့ဝေးကွာနေရတဲ့သူတွေရှိတယ်ပေါ့နော်မိသားစုနဲ့မတွေ့ရဘူးပေါ့တချို့ကျတော့လည်းမိသားစုနဲ့ဟိုမတွေ့ရတဲ့အပြင်နောက်မှာဂျန်နေခဲ့တဲ့မိသားစုဝင်တွေကအဖေတော်၎င်းအမေတော်၎င်းဆုံးမသွားတာတွေရှိတယ်ပေါ့နော်အဲတချို့ကျတော့လင်မယားတွေခွဲခွာနေရတယ်ချစ်သူကြီးစားတွေခွဲခွာနေရတယ်ဒါတွေလည်းရှိတယ်ပေါ့နော်တချို့ဆိုလည်းကိုယ့်ရဲ့ချစ်တဲ့ခင်တဲ့သူကဟိုမတရားဖန်စီခံထားရတယ်ပေါ့ဒီလိုမျိုးတွေလည်းရှိတာပေါ့နော်ကျွန်တော်တို့ဒါကိုယ့်မိသားစုနဲ့ပတ်သက်လို့နောက်တချို့ကျတော့လည်းဘေးလွတ်ရာတော့ရောက်နေကြပြီဒါပေမဲ့လည်းနောက်မှာဂျန်နေခဲ့တဲ့မိသားစုကိုဒီအချမ်းဖတ်ဆဲအုပ်စုကနေနော်ရန်ရှာမာတွေပြဿနာရှာမာတွေဒါတွေကိုလည်းစိတ်ပူနေကြတဲ့ဟိုသူတွေလည်းရှိတာပေါ့ဒါစိတ်ပူပန်းတဲ့အရာတွေပေါ့နော်နောက်ပြီးတော့အခါကျကျွန်တော်တို့ဒီနေ့ခေတ်ဒီအချိန်ကြီးက uncertainty လို့ပြောလို့ရမယ်မရေရာမသေချာမှုကြီးပေါ့နော်ဥပမာကျွန်တော်တို့ဒီကာလကိုနောက်ထပ်တစ်နှစ်ကြာအောင်ပဲပြောရတယ်ပဲဆိုပါတော့နော်တစ်နှစ်ဒါမှမဟုတ်ဒါမှမဟုတ်နှစ်နှစ်ပေါ့နော်နှစ်နှစ်လောက်ကြာအောင်မယ်ဆိုရင်ဒါမှကျွန်တော်တို့ဒါနှစ်နှစ်ဆိုရင်ပြီးပြီဒါအာမခံနေတေချာတယ်ဆိုလို့ရှိရင်အဲဒီနှစ်နှစ်ကိုကျွန်တော်တို့ဆက်ပြီးတော့မှချိန်မိတ်ပြီးတော့တီးခံအောင်မယ်ပေါ့နော်အခုကကျတော့ဘာမှကံဒီကံမှပြောလို့မရဘူးမရေရာမသေချာဘူးဘလောက်ကြာမယ်လဲမသိသေးတယ်လို့ဘလို့ရလက်ထွက်မယ်ဆိုတာလည်းမသိသေးဘူးပေါ့နော်အဲ့တော့မရေရာမသေချာတဲ့အခါမှာကိုယ့်ရဲ့ပညာရေးပေါ့နော်ဒီကျောင်းသူကျောင်းသားတွေဆိုလို့ရှိရင်လည်းပညာရေးဝန်ထမ်းတွေဆိုလို့ရှိရင်လည်းအလောက်အကန့်နဲ့ပတ်သက်လို့မရေရာမသေချာဖြစ်တယ်နောက်ဘေးကင်းလုံခြုံမှုပေါ့နော်ဘယ်နေ့ဘာဖြစ်မလဲဆိုတာမသိတဲ့ဘဝကြီးနဲ့ဟိုနေကြရတယ်ဒါကဒီတော်လိုင်းရဲ့မှာပါဝင်ထားတဲ့သူတွေရောတာမန်ပြည်သူတွေလက်တီလိုပါပဲเนาะဘာမှဘေးကင်းလုံခြုံမှုမရှိတဲ့အနေအထားကြီးမှာဖြစ်တယ်ဆိုတော့မရေရာမသေချာမှုတွေကလည်းများတယ်အဲ့မှာမှကျွန်တော်ဆိုရှယ်မီဒီယာပေါ်တက်လိုက်လို့ရှိရင်ကိုကထားပါတော့တော်လိုင်းရဲ့မှာပါဝင်ထားလို့ဆက်ဆက်ရရအဆင်မပြေဖြစ်နေတဲ့အချိန်မှာတခြားလူတွေကအဆင်ပြေသားရပျော်ရွှင်နေကြတာကိုတွေ့တဲ့အခါဒါမှမဟုတ်ရင် CDM ဝန်ထမ်းတွေကဒီနောက် CDM ဝန်ထမ်းတွေအဆင်ပြေနေတာကိုတွေ့တဲ့အခါအဲ့ဒီမှာသူတို့တွေဘွဲယူလိုက်တာယာတူတူသွားတာတွေကိုတခြားသောပြည်သူတွေကနော်မသိလို့ပဲဖြစ်ဖြစ်ပေါ့လေဒါမှနော်ဒါမှမဟုတ်လေဒီစစ်တပ်ထောက်ခံတဲ့သူအချင်းချင်းမဟုတ်လို့ပဲဖြစ်ဖြစ်အောက်မှာ congratulations တွေပါတယ်ရေးနေကြတာစသဖြင့်ဒါတွေကိုကျွန်တော်တို့တွေ့ရတဲ့အခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ဟိုစိတ်ပိုင်းစိတ်တွေတိုးလာတာပေါ့နော်ဒါဒီလိုခံစားချက်တွေတော်တော်များများဟိုဖြစ်ကြမယ်လို့ထင်တယ်ဒီအတွက်ကျွန်တော်ဒီ attitude အပိုင်းမှာပြောချင်တာလေးဒီရှိပါတယ်ပေါ့နော်အဲ့တော့သုံးခုပေါ့ပထမတစ်ခုကတော့ဘာလဲဆိုတော့ focus on the things you can control ပေါ့နော်ကိုထိန်းချုပ်လို့ရတဲ့အရာတွေကိုပဲအာရုံစိုက်ကြရအောင်ပေါ့နော်ကိုခံယူချက်နဲ့ပတ်သက်လို့ရှိရင်ဥပမာကျွန်တော်တို့ထားပါတော့ကိုတိကျွမ်းတဲ့လူတစ်ယောက်ဖမ်းဆီးခံလိုက်ရတယ်ပေါ့နော်ဒါမှမဟုတ်လဲတော်လန်ရေးထဲမှာအရေးကြီးတဲ့လူပုဂ္ဂိုလ်တစ်ယောက်ဖမ်းဆီးခံလိုက်ရတဲ့ကိစ္စဖြစ်တယ်ဆိုပါတော့နော်ဒါဆိုကျွန်တော်တို့စိတ်ပူပန်နေပေါ့စိတ်ပူပန်နေဆိုတာတော်လန်ရေးမနိုင်ပါစိတ်ပူပန်တာလည်းဖြစ်မယ်ဒါမှမဟုတ်အဲ့ဒီဖမ်းဆီးခံလိုက်ရတဲ့လူနော်စစ်ကြောရေးမှများမျိုးစုံညှဉ်းပန်းနှိပ်စက်ခံရမလားဒါတွေကျွန်တော်တို့စိတ်ပူပန်တာတွေလည်းရှိမှာပေါ့နော်ဆိုတော့နောက်ပြီးတော့ခုနကလို့ကုမိသားစုနဲ့ပတ်သက်လို့ရှိရင်လည်းနောက်ဝယ်မှာကျန်နေခဲ့တဲ့မိသားစုဝင်ရဲ့ကျန်းမာရေးကိုကျွန်တော်တို့စိုးရိမ်ပူပန်တာလည်းရှိမှာပေါ့နော်ဆိုတော့အဲ့တော့အဲ့လိုကိုပူပန်နေတဲ့အရာတွေကိုဒီတိုင်းပဲထားထားမယ်ဆိုလို့ရှိရင်စိတ်ပူပန်တာပဲဖတ်တယ်မယ်ပေါ့နော်အဲ့တော့ခုနကကျွန်တော်ပြောတဲ့အချက်လေး focus on the things you can control ဆိုတော့ကိုထိန်းချုပ်လို့ရတဲ့အရာဘာရှိလဲပေါ့နော်ဥပမာကိုမိသားစုနောက်မှာကျန်ခဲ့တဲ့မိသားစုရဲ့ကျန်းမာရေးဒါကိုစိတ်ပူတယ်ဒါပေမဲ့ဟုတ်ပြီဒါဖြင့်ငါဘာလုပ်ပေးနိုင်လဲပေါ့နော်ဥပမာအဝေးကနေကိုအားပေးစကားလေးပြောနိုင်မလားဒါမှမဟုတ်ဗီဒီယိုကောလေး
မမှန်လေးခေါ်ပြီးတော့ internet line ရတယ်ဆိုလို့ရှိရင်ပေါ့နော်လမ်းခေါ်ပြီးတော့နှုတ်ဆက်စကားလေးเนาะဒီ update စကားလေးတွေပြောမလားကျမရဲ့ queue site ပုံလေးတွေကိုပြောပေးမလားပေါ့နော်ဒါမှမဟုတ်ရင်ကိုအတိအကျနဲ့မှာဆရာဝန်ရှိတယ်ဆိုလို့ရှိရင်အဲ့လိုလေးများမိတ်ဆက်ပေးထားမလား tele consultation လုပ်လို့ရအောင်လေးများချိတ်ဆက်ပေးမလားကိုမှလည်းတကယ်လို့ထားပါတော့ဝင်ငွေနေပါရှိတယ်ဆိုလို့ရှိရင်သူတို့မိသားစုရဲ့အမိတော်၎င်းအဖေတော်၎င်းရဲ့ဆေးဘိုးလေးကိုပေးမလားပေါ့နော်ဆိုတော့ဒါမျိုးလေးဆိုရင်ကျွန်တော်တို့စိုးရိမ်ပူပန်နေရတဲ့အရာကနည်းနည်းလေးတက်တာသွားပြီးတော့ကိုလုံနိုင်တဲ့ဟာကိုပို့ပြီးတော့ဖျောက်မြောင်တန်းတန်းလုံနိုင်တယ်ပေါ့နော်ဒီလိုပဲတောင်းလိုင်းမနိုင်မှာစိတ်ပူတယ်ဒါအကုန်လုံးနှီးပါကျွန်တော်ညီကောင်မောင်နှမတွေကျွန်တော်တို့တွေတခါလေတွေးမိကြတဲ့အရာပဲပေါ့နော်အချိန်လေးကောင်းလာတာမှန်တော်ညာလေးပဲယတိပြတ်ရလက်ကြီးရလို့မထွက်သေးဘူးပေါ့နော်မထွက်သေးတဲ့ခါကျတော့အာနိုင်မနိုင်ပါမလားဒီလိုတွေတွေးမိတယ်တွေးမိတဲ့ခါမှာဟုတ်ပြီဒါဖြင့်ဘာတက်နိုင်လဲဒေါ်လာရင်းနဲ့ပတ်သက်လို့เนาะဒေါ်လာရင်းနိုင်ခြင်းမနိုင်ခြင်းကဒီဥတယောက်ထဲကနေလုပ်လို့ရတဲ့ကိစ္စမဟုတ်ဘူးပေါ့เนาะဟုတ်ပြီဒါဆိုငါလုံနိုင်တာပါရှိလဲငါရဲ့ထိန်းချုပ်မှုအောင်မှာပါရှိလဲဆိုရင်ကျွန်တော်ကလစ်လုံနိုင်တယ်เนาะဟိုမှာ social punishment boycott ဒါတွေကျွန်တော်လုံနိုင်တယ်เนาะတခြားကျွန်တော်လုံနိုင်တဲ့အရာရှိအောင်ပဲပေါ့ဥပမာဒလစာတဲ့ကနေဒလစာဝင်ငွေတဲ့ကနေပမာဏတစ်ခုကိုဒေါ်လာရင်းတွေကိုထည့်ဝင်မယ်အဲဒါမျိုးတွေပေါ့เนาะဒါမှမဟုတ် Facebook ပေါ်မှာအမ profile campaign လုပ်တယ်ဆိုရင်ကျွန်တော်တို့အိမ်မှာပါဝင်မယ်ပေါ့ petition ထိုးဖို့လိုတယ်ဆိုရင်လည်းထိုးမယ်ပေါ့เนาะဒါတွေကျွန်တော်တို့ဟိုလုပ်မယ်ပေါ့เนาะဆိုတော့တခြားဥပမာ online debate တွေလုပ်ဖြစ်တယ်ဆိုလို့ရှိရင်လည်းအဲ့ဒီမှာဝင်ပါမယ်ပေါ့ကိုလုံနိုင်တဲ့ဟာတွေကိုကျွန်တော်တို့လုပ်မယ်ဒါဆိုရင်ဘာဖြစ်လဲဆိုတော့ကိုယ့်ရဲ့အတွေးတွေကခုနကလိုနိုင်ပါနိုင်ပါမလားဆိုတဲ့ဘက်တွေကိုကျွန်တော်မရောက်တော့ဘဲနဲ့ဘာဖြစ်မလဲဆိုတော့ဒီကိုလုံနိုင်တဲ့ဟာတွေကိုပဲပို့ပြီးတော့အာရုံစိုက်ပြီးတော့လုံနိုင်သွားလိမ့်မယ်ပေါ့နော်ဒါကြောင့်ဒီ attitude နဲ့ပတ်သက်လို့ရှိရင်ကျွန်တော်ပထမတစ်ချက်မျှဝေလိုတာကခုနလိုစိုးရိမ်ပူပန်တဲ့အရာတွေပေါ်လာတဲ့အခါတိုင်းအခါတိုင်းမှာငါစိတ်ပူပန်နေလို့လည်းဘာမှတော့ထူးမသွားဘူးအဲ့တော့ဒီစိတ်ပူပန်နေတာနဲ့ပတ်သက်လို့ငါပါတက်နိုင်တာရှိလဲငါပါလုတ်ပေးနိုင်တာရှိလဲဒီလိုလေးကျွန်တော်စဉ်းစားပြီးတော့အဲ့ဒါလေးအာရုံစိုက်လုတ်ကြမယ်ဆိုရင်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာတွေအဆင်ပြေတယ်ပေါ့နော်ဒါပထမတစ်ချက်ပေါ့ဒုတိယတစ်ချက်ဒီ attitude နဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ထားဖို့လိုအပ်တာကပါလဲဆိုတော့ဥပ္ပခာတရားဖြစ်ပါတယ်เนาะအဲ့ဥပ္ပခာဆိုတာကနေ့ကနေဖြစ်ခြင်းအဖြစ်เนาะဂရုမစိုက်တော့ဘူးဆိုပြီးတော့လှစ်လျူရှူလိုက်တာမျိုးကိုဥပ္ပခာပြုတယ်လို့မခေါ်ဘူးပေါ့เนาะဆိုတော့နောက်မှမလဲဟာထားပါတော့အခုຫນွေဥတော်လည်းရေးကြီးဖြစ်နေတယ်နိုင်နာမနိုင်နာနင်တို့ကိစ္စငါတို့ဘာမှဂရုမစိုက်ဘူးငါတို့ကိုယ့်အကူပြောစရာရှိတာပြောမယ်အဆင်ပြေတယ်လို့နေမယ်ဆိုတာကလည်းဥပ္ပခာမဟုတ်ဘူးပေါ့เนาะဥပ္ပခာဆိုတာပါလဲလို့မေးလို့ရှိရင်ကိုလှုပ်တဲ့လှုပ်ရက်တစ်ခုနော်အောင်မြင်တဲ့ကြာရှုံးတဲ့အဆင်ပြေတဲ့အဆင်မပြေဘူးဒါတွေကိုကျွန်တော်တို့ဟိုစဉ်းစားမနေဘဲနဲ့ပေါ့နော်ကိုလှုပ်ဆရာရှိတဲ့လုပ်ကိုဖျံ့ဖျောင်းတန်တန်းဒီဇိုင်းမမတ်လှုပ်ဆောင်နိုင်တဲ့စွမ်းရည်ကိုကျွန်တော်တို့ဥပ္ပခာလို့အတိတ်ပဲဖွင့်ဆိုလိုရဲပေါ့နော်ဥပမာထားပါတော့ကျွန်တော်တို့click လုပ်ကြတယ်နော်ဒီနေ့ကိုတိန်းနေရရမယ်ဆိုပြီးတော့ကျွန်တော်တို့ target ထားပြီးတော့ click လုပ်တယ်အကြောင်းအကြောင်းကြောင်းပေါ့နော်တိန်း190ပဲရတယ်180ပဲရတယ်200မပြည့်ဘူးပေါ့တူပြောတာ target မထီဘူးဆိုလို့ရှိရင်လည်းကျွန်တော်စိတ်ဓာတ်ချမသွားဘူးနောက်နေ့ကြလို့ရှိရင် target တွေတက်အောင် target ပို့ပြီးတော့မှတိုးအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဒါမျိုးလေးပဲကျွန်တော်စဉ်းစားမယ်ပေါ့နော်ဥပမာကျွန်တော်တို့ profile campaign တစ်ခုလုပ်တယ်လူတွေကအကြောင်းအကျောင်းစိတ်မဝင်စားလိုက်ဘူးဖြစ်သွားတယ်။အောင်မြင်ဘူးဆိုလည်းကျွန်တော်အဖြစ်တွေတင်မနေဘူးစိတ်ဓာတ်တွေကျမနေဘူးလှုပ်ရှားရှိတဲ့လုပ်ကိုဖျက်မြောက်တန်းတန်းဆက်ပြီးတော့မှလုပ်မယ်။နောက်တစ်ခေါက်ကျရင်ငါတို့ဘယ်လိုပိုကောင်းအောင်လုပ်မလဲပေါ့နော်။အဲ့တော့ဥပ္ပခာဆိုတဲ့သဘောကဟိုခုနလိုကိုဟိုဘယ်လိုပြောမလဲဖြစ်ရန်ဖြစ်ဆိုပြီးလွတ်ထားတာလည်းမဟုတ်သလိုကိုလှုပ်လိုက်တဲ့အလုပ်တစ်ခုအောင်မြင်လားမအောင်မြင်လားဆိုတာကိုလည်းပြန်ပြီးတော့မှဆန်းစစ်မယ်ပေါ့နော်ဆန်းစစ်ပြီးတော့မှဘာတွေလိုအပ်သွားတယ်အဲ့ဒါလေးကိုကျွန်တော်တို့ပြန်ပြီးတော့သုံးသပ်ပြီးတော့အမားတွေကိုပြုပြင်ပြီးတော့မှနောက်တစ်ခါကောင်းအောင်ဘယ်လိုလုပ်မလဲပေါ့တနည်းအားဖြင့်ဘယ်လိုရှေ့ဆက်မလဲဆိုတာကိုပဲစဉ်းစားတဲ့ mindset မျိုးပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ထားဖို့လိုပါတယ်တကယ်လို့ကိုကတစ်ခုခုလုပ်တဲ့အခါမှာလည်းကျွန်တော်တို့ Facebook ပေါ်မှာဒါအမြင်မျိုးမျိုးရှိကြတာပေါ့နော်လူတွေဆိုတာကအသက်ရှူပုံတွေလည်းမတူတော့အမြင်တွေကလည်းမတူကြအောင်မတူကြတဲ့အခါမှာကိုကဒါကိုလုပ်ဖို့ဆိုပြီးတော့ပြောလိုက်ပေမဲ့တိုက်တွန်းလိုက်ပေမဲ့အဲကျန်တဲ့လူတွေကအပြတ်ဘက်ကနေပြောတာမျိုးတွေလည်းရှိတယ်ပေါ့အဲ့ခါမှာကိုကနားထောင်ကြည့်ပေါ့နော်ဒါကဒါကောင်းတဲ့အကြံပြုချက်လားကိုအနေနဲ့ပြင်ဖို့လိုအပ်သလားဒါလေးကိုကပြင်ပြီးတော့မှနားထောင်ကြည့်ပေါ့နားထောင်ကြည့်လို့မှန်နေဆိုရင်လည်းပြင်ပဲပေါ့တကယ်လို့မဟုတ်ဘူးဟိုပြင်စရာမလိုဘူးလို့ကိုအနေနဲ့ယူဆတယ်ဆိုလို့ရှိရင်ဒီလိုမျိုးကျန်တဲ့လူတွေအပြတ်ဖက်ကပြောနေတိုင်းပေါ့နော်ကိုလုံမဲ့လုံရက်တွေကိုရက်တန့်ပြင်မလိုက်ဖဲနဲ့ဒီဇိုင်းမှန်ပါဖျက်ပြောင်တန်းနဲ့ဆက်လုပ်နိုင်ဖို့လဲလိုအပ်တယ်ပေါ့နော်ဒါကြောင့်ကျွန်တော်ဥပ္ပခာလိုအပ်တယ်လို့ပြောတာဖြစ်ပါတယ်ဥပမာကျွန်တော်ကိုယ်တိုင်နဲ့ဗန်နမူနာပေးရရင်ကျွန်တော်ဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကျွန်တော် audio ဒီလိုဟိုအတန်ထွက်ဆောင်းပါးလေးတွေလုပ်တယ်ကျွန်တော်ရဲ့ page မှာလည်း audio live လေးတွေကျွန်တော်လုပ်တယ်ဆောင်းပါးလေးတွေလည်းရေးတယ်ပေါ့နော်ရေးတဲ့ခါမှာအဲ့ဒီအောက်မှာတချို့က comments တွေလာပေးကြတယ်ပေါ့နော်ဘယ်လိုလဲဆိုတော့ဒီလိုအချိန်မှာဒါတွေပြောမနေနဲ့ပေါ့နော်မှ click လောက်တာပဲကောင်းတယ်ပေါ့နော်မှကျွန်တော်ဆိုတခါတလေဘာသာရေးနဲ့ဒီဗုဒ္ဓအဆုံးအမနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပြောတော့ဟာဒါတွေမလိုအပ်ဘူးပေါ့အခုချိန်မှာစသဖြင့်လာပြီးတော့ပြောကြတာရှိတဲ့ခါမှာကျွန်တော်ပြန်သုံးသပ်ဖို့လိုတာပေါ့ဟုတ်တယ်ငါအဲ့ဒါဆို click လုပ်ဖို့တွေတော်လိုင်းရေးနဲ့မဆိုင်တာနော်ကြီးပဲငါတောက်လျှောက်
ပြောပြရေးပြနေရလားเนาะဒေါ်လာရေးနဲ့မဆိုင်မဲနဲ့တခြားအရာတွေပဲငါပြောနေရလားမဟုတ်ဘူးကျွန်တော်ရဲ့ post ကိုကျွန်တော်ပြန်ကြည့်ရင် post 10ခုမှာ9ခု10ခုလောက်ကဒေါ်လာရေးနဲ့ပတ်သက်တယ်ပေါ့เนาะကျန်တစ်ခု2ခုလောက်ကသာဒီစိတ်ပန်းဆိုင်နဲ့ပတ်သက်တာကိုရေးတာပေါ့เนาะဆိုတော့အဲ့တော့ဒီလာပြောတဲ့သူတွေဒီဟိုတမင်တကာကြီးကျွန်တော်ဟိုဘယ်လိုပြောမလဲအပုတ်ပုတ်ခတ်တာတော့မဟုတ်ချင်မှဟုတ်လိမ့်မယ်သူတို့ internet သုံးတဲ့ news feed ပေါ်တဲ့အချိန်မှာကျွန်တော် post တွေတွေ့လေတွေ့တဲ့အချိန်မှာကျွန်တော်ကဒီမှာဘာသာရေးအကြောင်းတွေပြောထားတယ်စိတ်ပန်းဆိုင်ရာတွေအကြောင်းတွေပြောထားတဲ့အခါပါသူတို့အနေနဲ့အမြင်ဆောင်သွားတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အထင်လွဲသွားတာလည်းဖြစ်ပြီးတော့အဲ့လို comments တွေပေးသွားတာဖြစ်နိုင်မယ်ပေါ့နော်ဆိုတော့အဲ့ဒီ comments တွေကိုကျွန်တော်တွေ့ပြီးတော့မှကျွန်တော်လက်ရှိလုပ်နေတဲ့ခုနလိုစိတ်ပန်းဆိုင်ရာနဲ့ပတ်သက်လို့မျှဝေတာတွေဘာသာတရားအစုံအမနဲ့ပတ်သက်လို့မျှဝေတာတွေကိုကျွန်တော်ရပ်တန့်ပြစ်လိုက်စရာမလိုဘူးပေါ့နော်ဒါသည်ခုနလှုပ်တဲ့လှုပ်ထိုက်တဲ့ကိစ္စရပ်တစ်ခုဖြစ်တယ်ပေါ့အဲ့တော့ဘာသာရေးဆိုတဲ့နေရာမှာလည်းဟိုကျွန်တော်ခင်ပွန်းကြီးဆေးပါကတော့ပြီးတော့တော်လန်ကြပါတော့ဒါမျိုးပြောနေရမှာမဟုတ်တာเนาะဆိုတော့ဗုဒ္ဓအစုံအမတွေကိုကျွန်တော်အသုံးချပြီးတော့မှလက်တွေ့ဘဝမှာဘယ်လိုကျင့်ကြံနေတိုင်းလဲဆိုတာမျိုးကိုကျွန်တော်ပြောတဲ့အပိုင်းဖြစ်တယ်ပေါ့เนาะနောက်ပြီးတော့ဒီစိတ်ပန်းဆိုင်တဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ပို့ပြီးတော့မှပြောတာ ਉਹ ပြောတော့ဒီလိုကာလမှာဒါစိတ်ပန်းဆိုင်ရာပြန်မှန်းနေကြတယ်ဆိုတာတကယ်တော့အားလုံးပဲလေเนาะဗုဒ္ဓဘာသာဝင်နေပြီပဲတော့မဟုတ်ဘူးခြားဘာသာဝင်နေလည်းဒီလိုပဲဟိုစိတ်တွေပြန်မှန်းကြတော့ပြန်မှန်းကြတဲ့အခါမှာအားလုံးတို့အဆင်ပြေဖို့ဆိုပြီးတော့ကျွန်တော်ပြောတာဖြစ်တဲ့အတွက်ဒါလှုပ်တဲ့လှုပ်တဲ့တယ်လို့ခံယူရပေါ့เนาะခံယူတော့ဒီလို comments တွေတယောက်စာနှစ်ယောက်စာပြောယုံနေတော့ကျွန်တော်လှုပ်မဲ့အလုပ်တွေငောက်ဒီလိုတွေပြောနေကြပြီဆိုပြီးတော့ကျွန်တော်မလှုပ်တော့ဘူးဆိုတာမျိုးမလှုပ်တော့ဘူးပေါ့เนาะမဖြစ်တော့ဘူးပေါ့เนาะဒါကြောင့်ဥပက္ခတရားတည်လဲလိုအပ်တယ်လို့ပြောတာဖြစ်ပါတယ်တချို့ဆိုလည်းရှိပါတယ်မှာ fundraising လုပ်တယ်လို့ဒီချိန်မှာလူတဲ့လူတွေနဲ့လာလို့တော်ဝင်ကမလှုပ်တော့ဘူးဆိုတာမျိုးနော်တပတ်မလဲတခြားလူတွေကကဲ့ရဲကြတယ်ဒီကာလကြီးကကျွန်တော်တို့စိတ်ညစ်စရာလည်းတခါလေးချကောင်းနေလीနော်မျိုးစုံကဲ့ရဲပြစ်တင်ကြတာလည်းရှိတယ်ပေါ့အဲ့တော့မြင်မကြည့်တဲ့လူတွေကကဲ့ရဲတယ်ဟာနင်တို့ကလူငွေတွေကောက်ပြီးတော့ဘုန်းနေတယ်ပေါ့နော်ဟိုဟိုတကိုရဲ့ကိုချိုးအတွက်သုံးနေတယ်အဲဒါမျိုးတွေကိုကပြောခံရပြီဆိုလို့ရှိရင်စိတ်တွေတိုးပြီးတော့မှတော်ဝင်က fundraising ဆက်မလုပ်တော့ဘူးဒါမျိုးတွေလည်းကျွန်တော်တို့ဖြစ်တတ်ကြတယ်လीဒါကြောင့်အဲ့လိုတွေမဖြစ်ပါနဲ့ဥပက္ခတရားလက်ကင်ထားပါနော်ကိုလောက်အောင်မဲ့အလုပ်ကိုလုပ်စရာရှိတဲ့အလုပ်လုပ်တဲ့လုပ်ထိုက်တယ်လို့လည်းခံယူရဆိုလို့ရှိရင်ဒါတွေကိုပြန်ပြောင်းတန်းဆက်ပြီးတော့မှလုပ်ပါပေါ့နော်ဒါဒုတိယတစ်ချက် attitude အနေနဲ့ပြောချင်တယ်တတိယတစ်ချက်ကတော့ကျွန်တော်တို့ဗာလဲဆိုရင်ဒီဟိုဒါလေးကဖြစ်တတ်တဲ့ကိစ္စလေးပေါ့နော်ဥမာဒီဒေါ်လာရေးဆိုတာကကျွန်တော်တို့ဒါအားလုံးလည်းသိတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံလုံးရဲ့အနာဂတ်ပေါ်မှာတည်ရမှုရှိတဲ့ကိစ္စရဲ့ကြီးဖြစ်တာပေါ့နော်အဒီဒေါ်လာရေးမှာကျွန်တော်နိုင်ခဲ့ရဆိုလို့ရှိရင်လည်းကျွန်တော်တို့အားလုံးပေါ့နော်ကျွန်တော်အားလုံးကဒါအကောင်ကျိုးကိုခံစားရမှာဖြစ်တယ်လို့ဒေါ်လာရေးများမပြောကောင်းမဆိုကောင်းရှုံနေသွားတယ်ဆိုလို့ရှိရင်လည်းကျွန်တော်စစ်ဖက်နှက်အောင်မှာကျွန်တော်အားလုံးဒါနေကြရတော့မှာလည်းဖြစ်တယ်ကျွန်တော်အနာဂတ်တွေစုပ်ပြတ်တတ်ကုန်မှာလည်းဖြစ်တယ်ပေါ့နော်ဖြစ်တဲ့အခါကျတော့ဟိုအားလုံးတက်ညီလက်ညီနဲ့တော်လန်ကြဖို့လိုအပ်တယ်ပေါ့နော်ဒါကျွန်တော်တို့အဲ့လိုမျိုးခံယူတာပေါ့ဘာလို့ဆိုတော့အကုန်လုံးနဲ့ဆိုင်တဲ့ကိစ္စပေါ့တိုးတော်လည်းတချို့ကျတော့နေနိုင်နေပေါ့နေနိုင်နေဆိုတာကကိုယ်တကိုယ်ရေးစာအဆင်ပြေလို့ဘိုးလောက်ကိုပဲတက်ပြီးတော့မှနေတဲ့သူတွေလည်းရှိတယ်ရေပေါ်စီတွေဒါကတော့များတာပေါ့နော်တချို့ကျတော့လည်းဘာလဲဆိုတော့ဟိုအဲ့လိုတော့လည်းမနေဘူးဒါပေမဲ့လည်းလေနဲ့ပဲကူနေတာမျိုးတွေလည်းရှိတာပေါ့လေနဲ့ပဲကူတယ်ဆိုတာက Facebook ပေါ်မှာပဲเนาะဆဲလိုက်ဆူလိုက်ဟိုဝန်းနေပါတယ်เนาะစိတ်မကောင်းဖြစ်တယ်ဒါတွေပဲပြောနေပြီးတော့တကယ်လက်တွေမှာဘာမှမကူတာတွေလည်းကျွန်တော်ရှိတာပေါ့เนาะအဲ့ဒါတွေလည်းရှိမယ်နောက်တချို့ကျတော့လည်းဗာလိုက်ဆိုတော့ဟိုကြောက်တာပေါ့เนาะကြောက်ပြီးတော့မှ click လုပ်ဖို့နေတော့မှလုံးဝဝင်မကူတဲ့သူတွေလည်းကျွန်တော်ရှိတာပေါ့ရှိတဲ့အခါကျတော့ကျွန်တော်စိတ်တွေတူတာပေါ့ထောသားတွေထွက်တာပေါ့เนาะဘာဖြစ်လို့လဲဆိုတော့အကုန်လုံးခံစားစံစားရမှာချင်းအတူတူငါတို့ကြီးပဲလုံနေရတယ်ဒီလူတွေကြီးပဲဖြစ်နေတယ်ဆိုတော့ခံစားချက်တွေကျွန်တော်ဝင်လာကြတာပေါ့နော်ဝင်လာကြတဲ့အခါမှာအများအားကျွန်တော်ဆိုလိုက်အဲ့လိုခံစားချက်တွေဖြစ်တယ်ဖြစ်တဲ့အခါမှာကျွန်တော်အများအားပြန်တွေးတဲ့ကိစ္စရဲ့လိရှိတယ်ပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုရင်သူများတွေမလုပ်ကြရတဲ့လူတွေရှိတယ်ပေါ့ခုနကလိုကလေးမလုပ်တဲ့သူတွေရှိတယ်ဝင်မကူတဲ့သူတွေရှိတယ်နော်ရှိတယ်ရှိတဲ့အခါမှာဟုတ်ပြီဒါဆိုရင်ငါတို့လိုလိုက်လို့မလားပေါ့နော်အဲဆိုတော့လိုက်လို့မယ်ဥမာကျွန်တော်ထားပါတော့လက်ရှိမှာကျွန်တော်ဒေါ်လာကြီးအခုလုပ်နေတဲ့အလုပ်တွေမလုပ်တော့ဘဲတော့ကျွန်တော်ရက်လိုက်မယ်ပေါ့နော်ရလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ပုံမှန်ငွေဘဝကိုကျွန်တော်ပြန်သွားလို့ရမယ်ကျွန်တော်အလုပ်တွေပြန်လုပ်လို့ရမယ်ပတ်စံပြန်ရှာလို့ရမယ်ကျွန်တော်မိသားစုနဲ့ကျွန်တော်တူတူနေလို့ရမယ်လက်တလောကျွန်တော်ဖြစ်နေသောအဆင်မပြေမှုတွေအခက်အခဲတွေကျွန်တော်ပြေလည်သွားမယ်ပေါ့နော်သို့တော့စဉ်းစားကြည့်အဲ့လိုဆိုရင်ငါပြောမှာလားပေါ့နော်ဆိုတော့တိကျတဲ့ပြောမှာမဟုတ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဘဝရဲ့ရွေးချယ်မှုတွေကျွန်တော်တို့ဘဝတွေဆိုရွေးချယ်မှုနဲ့ဒီဆောက်ထားတာပေါ့နော်မိုးလေးမျက်စိနှလုံးပွင့်တာကနေစပြီးတော့ညအိတ်တီအထိတောက်လျှောက်တာရွေးချယ်မှုတွေလောက်ကြရတဲ့အခါမှာအဲ့ရွေးချယ်မှုတွေဒီပဲအပေါ်မှာအခြေခံပြီးလောက်တာလေဆိုရင်ကိုယ့်ရဲ့တန်ဖိုးထားမှုအပေါ်မှာအခြေခံပြီးတော့ကျွန်တော်တို့ဒါလောက်ကြတယ်အစားစားရပဲဆိုပါတော့နော်ဟိုအရသာကောင်းကောင်းစားရဖို့ကိုယ်သူစားချင်တာစားဖို့တန်ဖိုးထားတဲ့လူကဟိုဝါရတယ်ပိန်တာတယ်ကျမ်းမာတာတယ်မကျမ်းမာတာတယ်သူမသိဘူးသူစားချင်တာအကုန်စားမယ်ပေါ့နော်ကျမ်းမာရေတန်ဖိုးထားတဲ့သူကကျမ်းမာရင်နဲ့ညီညွတ်တဲ့အစားစားကိုပဲစားမယ်ခန္ဓာကိုယ်အလှပကိုတန်ဖိုးထားတဲ့သူကသူ့ခန္ဓာကိုယ်အလှပကိုပို့အထောက်အကူဖြစ်စေမယ့်အစားအစာတွေပဲစားမယ်ပေါ့နော်ဆိုတော့ကိုယ်တန်ဖိုးထားမှုပုံဘူးတီဗီပဲရွေးချယ်မှုတွေလုပ်ကြတဲ့အခါမှာ
ကျွန်တော်ခုနလိုသာเนาะဟိုတတ်တာတလို့ကိုအဆင်ပြေတလို့လမ်းကိုကျွန်တော်ရွေးချယ်လိုက်မယ်ဆိုလို့ရှိရင်ဒါဒီကျွန်တော်ရဲ့တန်ဖိုးထားမှုနဲ့မကိုက်ဘူးကျွန်တော်ရဲ့တန်ဖိုးထားမှုကပါလဲဆိုတော့ကျွန်တော်နိုင်ငံတည်တည်လို့ဖြစ်နေတယ်ဓမ္မနဲ့အာဓမ္မနဲ့ဒါအပြိုင်နေကြတယ်နောက်ပြီးတဲ့အခါကျတော့ဓမ္မနဲ့အာဓမ္မတွေဖယ်လိုက်ရင်တော့မှဒီစစ်အုပ်စုအနိုင်ရသွားလို့ရှိရင်ကျွန်တော်နိုင်ငံရဲ့အနာဂတ်ဟာဘယ်လိုနည်းနဲ့မှကောင်းစရာအကြောင်းမရှိဘူးဒီအတွက်ငါဖြစ်တဲ့ဖြစ်ထိုက်တဲ့နေဟိုရက်တီချက်မျိုးလောက်ရမယ်ငါတက်နိုင်တဲ့နေရာနေငါပါဝင်ဖို့လိုတယ်ဆိုတာကကျွန်တော်ရဲ့တန်ဖိုးထားမှုဖြစ်တယ်ဒီအတွက်ကျွန်တော်အခုလက်ရှိအလုပ်တွေကိုလုပ်တယ်ဒီနှစ်ခုကကိုက်ညီမှုရှိတဲ့အခါမှာကျွန်တော်လက်ပြလုပ်တယ်ဆိုတဲ့ခံစားချက်ပေါ်လာတယ်ပေါ့နော်ဒါကြောင့်ကျွန်တော်ဒီမှာတွေးဖို့လိုတာကလေကျွန်တော်တို့ခုတက်တော်လိုင်းထဲမှာပါဝင်တဲ့သူတွေပဲလက်ပြလုံနေကြတယ်လို့လည်းမထင်ပါနဲ့နော်ခုနလိုရေပေါ်စီတွေလည်းညဘက်ဆိုအေးပြောတာပဲစစ်တပ်ဘက်ကနေထောက်ခံနေတဲ့သူတွေလည်းညဘက်ကိုအေးပြောတာပဲနောက် CDM ဝန်ထမ်းတွေလည်းညဘက်ဆိုအေးပြောတာပဲဘာဖြစ်လို့လဲဆိုတော့သူတို့ရဲ့တန်ဖိုးထားမှုသည်သူတို့တကူရေးစာအဆင်ပြေဖို့ကိုပဲတန်ဖိုးထားတယ်နော်တခြားနိုင်ငံထဲမှာဘယ်သူတွေဘယ်လိုဖြစ်ဖြစ်သူတို့စိတ်ဝင်စားဘူးသူတို့တကူရေးစာအဆင်ပြေဖို့သွားချင်တာသွားရဖို့စားချင်တာစားရဖို့ຢາດູໂຕໂພປညာຕင်ຄວ້ນຢາບໍ່ດາໄດ້ເພິ່ນໂຕໄສວິນຊາແດ່ຄາມາໂຕໄດ້ຢູ່ເຊມຜູ້ທີ່ດີກາລະມາເດດາໂຕນີ້ແມ່ສະນຢູ່ເຊມຜູ້ມືໂຫຼົດໄດ້ບໍນໍເອີ້ອໍຕໍາຫມູ່ຖ້າຫມູ່ນະຢູ່ເຊມຜູ້ນະທີ່ກ້າຍແດ່ຄາມາລູດຽວຫໍອະເລປຍາລົງໄດ້ເອີ້ອໍຕຸມຍາດີບໍ່ໂລໄປຢູ່ເຊມນີ້ປະສິດາໂຕໂຕກິດສາສະເນໂຕໂຕງາຢູ່ເຊມຫມູ່ທີ່ໂຄລົດແດ່ຄາມາງາຍແດ່ຕໍາຫມູ່ຖ້າຫມູ່ກະບາເລສະນໍຈະເປຽນອະແຍປຽນເມີດາບໍນໍເອີ້ອໍຄຸນາລູນີດາໂຕນີ້ແມ່ສະແດ່ຢູ່ເຊມຫມູ່ມືໂຫຼົດຜູ້ສະລຸຊິນດາຈະເຮັດຕໍາຫມູ່ຖ້າຫມູ່ນະມາກ້າຍຜູ້ມາກ້າຍລຸຊິນຈະເນາະຍົກປາຍສັນຍາໂຮအဆင်ပြေသွားမယ်လက်တလောကာလရေတိုလေးပေါ့ short term ပေါ့နော် short term လေးတော့ကျွန်တော်အဆင်ပြေသွားမယ်သို့တော့ကျွန်တော်လက်ရှိအချိန်မှာအဲ့လိုလုပ်လိုက်တဲ့ရွေးချယ်မှုတည်ကျွန်တော်တသက်စာ long term အတွက်ကြာတော့ဂုဏ်ယူစရာကောင်းတဲ့ရွေးချယ်မှုတကူဖြစ်မနေတော့ဘူးပေါ့နော်ဆိုတော့ဒါကြောင့်အဲ့လိုမျိုးအတွေးတွေပေါ်လာလေပေါ်လာပေါ်လာကြမှာပါညီကိုမောင်နှမတွေဟာငါတို့ရီပဲလုပ်နေရတယ်နော်တခြားလူတွေကတော့မလုပ်ကြဘူးဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒီလိုအတွေးတွေပေါ်ကြလိမ့်မယ်ကျွန်တော်ထင်တယ်10ယောက်မှာ9ယောက်လောက်ပေါ်လိမ့်မယ်ပေါ်တဲ့အခါမှာကျွန်တော်ပြောချင်တဲ့ဟိုတတိယစီနဲ့ဟာစီချင်တဲ့ဟာလေးကတော့ဒီအတွေ့လေးပေါ့နော်ဟုတ်ပြီဒါဆိုရင် short term long term ဆိုတာလေးကိုတွေးကြည့်လိုက်ဟုတ်ပြီဒါဆိုရင်ငါတို့တို့လိုပဲနေသားသလိုနေမလားနော်နေလိုက်ရင် short term လက်တလောကာလတော့အဆင်ပြေသွားမယ်နော်သို့တော့အဲ့ဒီလိုရွေးချယ်မှုတည်ငါဘဝတသက်စာ long term အတွက်ကြတော့ပြောစရာကောင်းမှာမဟုတ်ဘူးဆိုတာကိုတွေးလာလိမ့်မယ်တွေးလာလို့ရှိရင်ကျန်တဲ့သူတွေလောက်တာမလောက်တာတို့ကိစ္စငါတို့ကတော့လောက်စရာရှိတယ်ဆက်ပြီးတော့မှလုပ်မယ်ဆိုတော့အတွေ့မျိုးလေးတွေရပြီးတော့ရှေ့ဆက်လောက်ဆောင်နိုင်သွားပါလိမ့်မယ်ပေါ့နော်အဲ့ဒီတည်းခုနလိုမျိုးတွေဟိုအပြစ်တင်တာလေးနောက်ပြီးတော့ကိုယ်အလုပ်မဲ့အလုပ်မှာဟိုစိတ်အားယော့သွားတယ်လည်းမဖြစ်တော့ဘူးပေါ့နော်ဆိုတော့ဒါကြောင့်မလို့ကျွန်တော်ဒီကာလမှာကိုယ့်ရဲ့စိတ်တွေအဆင်ပြေဖို့ဆိုလို့ရှိရင်ကျွန်တော်အဲ့ဒီခံယူချက်ကလေး3ခုဟိုထားပါတယ်ပထမတစ်ခုကတော့ကိုယ်စိတ်ပူပန်နေတဲ့အရာတွေနဲ့ပတ်သက်ပြီးတော့ငါလုံနိုင်တာဘာရှိလဲငါရဲ့ tension မအောင်မှာဘာရှိလဲအဲ့ဒါကိုပဲကျွန်တော် focus ထားပြီးတော့ပဲလုပ်တယ်ကျွန်တော်ဒီ online ကာလအစမှာဆိုအဲ့လိုစိုးရင်ပူပန်လာတယ်အရန်များခဲ့ပူတာပေါ့နော်များတော့ပူပန်နေရပဲရှိတယ်ကိုယ်ပဲပူလောင်နေတာဖတ်တင်တယ်ဘာမှလည်းဒီကိုပူပန်နေတဲ့ကိစ္စကပြောင်းလဲမသွားသလိုကိုလှုပ်ရမယ့်အလုပ်တွေလည်းကျွန်တော်မလုပ်ဖြစ်တော့ဘူးပေါ့နော်ဒါကြောင့်အိတ်ကစပြီးတော့ကျွန်တော်ဒီစိုးရင်ပူပန်နေတဲ့အရာတွေကိုခဏမေ့အဲ့ဒါနဲ့ပတ်သက်လို့ငါလုပ်နိုင်တယ်ပါရှိလေလုပ်ဆက်ရှိတာဖေဖေါ်တန်းတန်းလုပ်တယ်ပေါ့နော်နောက်တစ်ခါဥပက္ခလက်ကင်ဥပက္ခတရားလက်ကင်ထားပါတယ်ဥပက္ခတရားလက်ကင်ထားရဲဆိုတော့ကိုလုပ်ဆက်ရှိတဲ့အလုပ်နဲ့ပတ်သက်လို့ဘယ်သူကပဲဘာတွေပဲပြောပြောနော်ရလက်ကကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေကိုလုပ်တဲ့လုပ်လိုက်တဲ့ဟာကိုဒီဇိုင်းမှန်မှန်ဖေဖေါ်တန်းတန်းဆက်ပြီးတော့မှလုတ်တယ်ပေါ့နော်ဒါတာဥပက္ခတရားလက်ခံထားဖို့လိုတယ်အဲဒါကခုနလို click ကလုံနေတဲ့ညီကိုမောင်နှမတွေရောနော် click click တဲ့အဖွဲ့တူတွေကိုဥဆောင်နေတဲ့သူတွေရောရံမောင်ငွေရှာနေတဲ့သူတွေအကုန်လုံးပေါ့ဒီကလာမှာကန္တာအတီးတီးမှာနော်ဒီတော်လိုင်းမှာကန္တာအတီးတီးရတယ်ပါဝင်နေကြတဲ့သူတွေအကုန်လုံးဥပက္ခတရားလေးလက်ခံထားပြီးတော့နော်ဘလို့ရလက်ပဲထွက်ထွက်စိတ်တမကြစတဲ့အာမလျှော့စတဲ့ကျွန်တော်ဆက်သွားဖို့လိုမယ်တတိယတစ်ခုကတော့စိတ်ပင်ပန်းလာပြီဆိုတဲ့အခါတိုင်းဒါသူများတွေကမလုပ်ဘူးငါတို့ ਈ ပဲလုပ်နေရတယ်သူများတွေကတော့ဘလို့ကောင်းစားပြီးတော့ဘလို့တွေຢາတို့တွေတိုးပြီးတော့ဘလို့တွေပတ်စံစုမိနေပြီငါတို့ကတော့ဘလို့ဖြစ်နေပြီစသဖြင့်ဒီလူတွေတွေးမိတိုင်းမှာကိုယ့်ဘဝရဲ့တန်ဖိုးထားမှုကဘာလဲဆိုတာလေးကိုအမြဲတမ်းပြန်ပြီးတော့သုံးသပ်ပါဟိုဒီလိုလှုပ်ရွေးချယ်မှုမျိုးလှုပ်လိုက်လို့ငါပျော်မှာလားဆိုတာလေးအများကြီးမိပါပျော်ရွှင်မှုဆိုတဲ့နေရာမှာ short term long term နှစ်ခုရှိတယ်ဆိုတာလေးကိုသတိရပါပေါ့နော်အဲ့တော့ဒါတလုံးပါလေးတော့ပျော်ရှင်ပျော်သွားမယ်အဆင်ပြေသွားမယ်အခုစပေးဆောင်စကန်းနေမှာဆေးသွာကူပေးနေတဲ့ကျွန်တော်ညီကောင်မောင်နှမတွေနော်ဟိုအခုနေရန်ကုန်ပြန်လာရမယ်ကို့မွေးဟိုနေနေတဲ့နေရာအိမ်ကိုပြန်လာမှာတော့မယ်ဆိုရင်အဆင်ပြေသွားမယ်ဆိုတော့တေးကြတယ်ပျော်သွားမယ်ဒါပေမဲ့ပျော်မလားပြန်ပြီးတော့မှမေးကြည့်ပြောမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့တန်ဖိုးထားမှုကအဲ့ဒါမဟုတ်နေလို့ပေါ့နော်ဒါကြောင့်ကိုယ့်ရဲ့တန်ဖိုးထားမှုကိုကိုပြန်မေးပါပျော်ရွှင်မှုဒီ short term long term ရှိတယ်ဆိုတာလေးကိုသတိရပါပေါ့နော်ဆိုတော့ဒီခံချက်၃ခုလေးကိုအလိုကုနာလို့စိတ်ပိုင်းဆိုင်ရာတွေမှာအတွေးတွေပေါ့နော်အဲ့လိုအတွေးတွေပေါ်လာတိုင်းပေါ်လာတိုင်းမှာဒီခံချက်လေး၃ခုလေးကိုပြန်ပြီးတော့သတိရစေချင်ပါတယ်ပေါ့နော်ဒါကတော့ attitude အပိုင်းဖြစ်ပါတယ်
နောက်တစ်ခုကတော့ actions ဖြစ်ပါတယ် actions ကတော့လက်တွေ့လုပ်ရပေါ့နော်အဲ့တော့ကျွန်တော်ရှိမှလည်းပြောခဲ့သလိုယုံနဲ့စိတ်တွေကဆက်ဆက်တဲ့အခါကျတော့ကိုယ့်ရဲ့စိတ်တွေကိုကြီးပဲနောက်ကတော့ attitude ပေါ့နော်ကိုယ့်ရဲ့အတွေးခံယူချက်တွေကိုကြီးပဲတစ်ချိန်လုံးထိုင်ပြီးတော့ပြုပြင်နေလို့မရဘူးပေါ့ကိုယ်လုပ်တဲ့လုပ်ရတဲ့ရလဲအပြုသဘောဆောင်ဖို့လိုအပ်တယ်ဥပမာကိုယ်ကတနေ့နေ့ဘာမှထိုင်မလုပ်ဘူးထိုင်မလုပ်ဖဲနဲ့ခုနလိုမျိုးเนาะဒီအာဆိုရင်ဘူးမနိုင်ငါမလုပ်တော့ဘူးငါထိန်းချုပ်နိုင်တဲ့အရာတွေပဲငါအာရုံစိုက်မယ်ဆိုပြီးတော့ဒီတိုင်းထိုင်ပြီးတော့ငုတ်တုတ်ထိုင်အာရုံစိုက်နေလို့မရဘူးလေเนาะလုပ်တဲ့လက်တွေ့လှုပ်ဆောင်ချက်တစ်ခုကပါလာဖို့ရလိုအပ်တာပေါ့เนาะဒါကြောင့် positive actions တွေလည်းအရေးကြီးတယ်ပေါ့เนาะအဲ့တော့ positive actions လို့ပြောပြီးဆိုလို့ရှိရင်အချုပ်အနေနဲ့တစ်လုံးနဲ့ပြောဆိုရင်မအားစီနေပေါ့ဒီကာလမှာအားမထားနဲ့ကိုကိုကိုပေါ့เนาะအထူးသဖြင့်ကျွန်တော်ဒီကာလမှာအလုပ်မရှိတော့တဲ့သူတွေပေါ့ CDM ဝန်ထမ်းတွေတော့ကျွန်တော်တို့လူလူတွေပေါ့เนาะဒီကိုနေရာမဟုတ်တဲ့နေရာမှာရောက်ပြီးတော့มาတိန့်ဆောင်နေရတဲ့သူတွေပေါ့เนาะဆိုတော့အလုံးမရှိတော့တဲ့သူတွေကပိုဆိုးတယ်မအားစီနေပေါ့เนาะအားမထားနေအားလို့ရှိရင်ခုနကအတွေးတွေမျိုးစုံဝင်လာတာပေါ့เนาะဝင်လာပြီးတော့มาစိတ်တွေတိုးလာမယ်ပူလောင်လာမယ်เนาะဒါမှမဟုတ်လဲဟိုဒေါသတွေထွက်မယ်နောက်မှကြံနေခဲ့တဲ့မိသားစုကိုတတိယမယ်မျိုးစုံပေါ့ခံစားချက်တွေကဝင်လာပါပေါ့เนาะဒီအတွက်မအားဖို့လိုတယ်ဒါအတိအကျအချုပ်ပဲเนาะမအားဖို့ဆိုတဲ့နေရာမှာဘာတွေလုပ်မလဲဆိုပြီးတော့အသေးစိတ်ပြောချစတန်းဆိုလို့ရှိရင်တော့နံပါတ်1ကတော့ကျွန်တော်ဘာလုပ်လို့ရတယ်လဲဆိုရင်ဒီကာလမှာပေါ့เนาะတစ်ခုခုလေ့လာသင်ယူနေလို့ရတယ်เนาะတစ်ခုခုလေ့လာသင်ယူဆိုတဲ့နေရာမှာကိုယ့်ရဲ့ personal development အတွက်ကိုယ့်ရဲ့တကွေတိုးတက်မှုအတွက်တင်တာမျိုးမဟုတ်ရင်တောင်မှတော်လှန်ရေးအတွက်လည်းအထောက်အကူပြင်မဲ့ဟာတွေတင်လို့ရတာရှိတယ်။ဥပမာ federalism နဲ့ပတ်သက်လို့တင်တာမျိုးအခြေခံဥပဒေနဲ့ပတ်သက်တဲ့ဟောပြောပွဲလေးတွေနားထောင်တာမျိုးတို့เนาะဒါလေးတွေကကျွန်တော်နောင်နာခဲ့ federal democracy နိုင်ငံကိုတည်ထောင်တဲ့အခါမှာဆိုလို့ရှိရင်လည်းဒါအကျိုးကျေးဇူးအများကြီးပဲရှိတယ်ပေါ့နော်။ဒါမျိုးဟိုအသစ်တစ်ခုခုလေ့လာသင်ယူနေလို့ရတယ်။ဒါမှမဟုတ်လဲ skills တစ်ခုခုသင်ယူနေလို့လည်းရတယ်ပေါ့။မပကြီးဆွဲတာတို့ဟိုစာရေးတာတို့เนาะဒါမှမဟုတ်ရင်ကျွန်တော်တို့အော်ချီထိုးတာတော့တစ်ခုခုပေါ့နော်စံကတတီးတင်တာအဲ့ဒါမျိုးလေးလည်းကိုလုပ်နေလို့ရတယ်။နောက်ဆိုကိုယ့်ရဲ့အာယုံတွေကတောင်းရမရမရောက်တော့ပဲနဲ့ဒီတည်ငြိမ်လာတယ်ပေါ့နော်ဒီကိုလေးလာတည်ယူနေတဲ့အပေါ်မှာပဲအာယုံလေးရောက်သွားမယ်ပေါ့နော်။နောက်တစ်ခွက်ကျတော့ကျွန်တော်တို့ဘာလုပ်ဖို့လို့ဘာလုပ်စီခြင်းတလဲဆိုတော့ social media ကိုရှော့သုံးစီခြင်းနဲ့ပေါ့နော် social media ရှော့သုံးဆိုတဲ့နေရာမှာဟိုတရက်လောက်လေးဟာ social media ဖြတ်တောက်လိုက်ပြီးတော့ social media detox လုပ်လိုက်တယ်ဆိုတဲ့ဟာမျိုးထက်စာရင်ဟိုကိုယ့် lifestyle လိုမျိုးကိုပြောင်းပလိုက်စေချင်တာပေါ့နော်ဥပမာပြန်မနက်မိုးလင်းလာတဲ့အဲ့ရနိုးရာနဲ့ social media ပေါ့တက်ပြီးတော့တစ်ချိန်လုံး Facebook တွေပဲထိုင်ကြည့်နေရမျိုးဥပမာပွဲတွေပါဖြစ်လို့ရှိရင်ဘယ်သူနဲ့ဘယ်သူနဲ့ဖြစ်တယ် comment တွေအစားဝင်ဖတ်တာမျိုးဘာလို့ဆိုတော့ပွဲတစ်ခုဖြစ်ပြီးဆိုလူပေါင်းများစွာကဝင်ပါလာတာလေလူအယောက်ရာထောင်ချီပြီးတော့မှဟုတ်တယ်မလားဝင်ပြောကြဆိုကြတဲ့ကိစ္စဖြစ်လာဖြစ်လာတဲ့အခါကျတော့ဟို Facebook မှာ comment ဖတ်နေလို့သာမသိတာလေအပြင်မှာသာလူအယောက်တရာရာခိုင်နှုန်းထောင်ခိုင်နှုန်းကကိုယ့်ကိုစကားလာပြောကြရဲဆိုကိုဘလို့ဘလောက်တောင်ကောင်းနေရှုပ်နောက်ကြည့်သွားမလဲစဉ်းစားကြည့်ပေါ့နော်အဲ့တော့နားသာမကြီးတာဘလောက် comment ပေါ့များဆိုတာဖတ်ပြီးသွားလို့ရှိရင်လူကပူထူသွားတာမျိုးတွေဖြစ်တယ်လीနော်ဆိုတော့အဲ့ဒါမျိုးတွေအများကြီးဖြစ်တာကို social media ကကျွန်တော်တို့ဒီ social media ပေါ်မူတည်ပြီးအလုပ်တွေလုပ်ကြနော်တော်လန်ရေးဆိုလည်းဒီပေါ်မှာမူတည်ပြီးပဲသွားနေကြတော့လုံးဝကြီးဖြတ်တောက်လိုက်ဖို့ဆိုတာကတော့မဖြစ်နိုင်ဘူးပေါ့နော်တိုးတော်လေခုနကအချိန်လေးတသက်မှတ်မှတ်လေးထားပြီးတော့သုံးရင်ပိုကောင်းတာပေါ့နော်ဥမာမနက်မိုးလင်းလင်းချင်းဆိုအဲဆိုရှယ်မီဒီယာမှာသုံးပေါ့အဲလက်ချလောက်ဆရာရှိရလုံမယ်ပေါ့နေ့လည်းပိုင်းလောက်တစ်ခဏတစ်ချက်ဖြန့်ကြည့်မယ်ပေါ့နော်တော့မို့ရင်ညပိုင်းလောက်တစ်ခါဖြန့်ကြည့်မယ်ပေါ့နော်ဖြန့်ကြည့်လို့ရှိရင်လည်း15မိနစ်နိုင်ယူရကိုကြည့်ကျင်တဲ့ page လေးတွေစီးရင်လောက်ထားလို့ရတယ်ဒါမှမဟုတ်လည်းဟို search history ထဲမှာရှိတယ်ရှိတော့အဲ့ page လေးတွေဝင်ကြည့်တဲ့နေ့လေးတွေဖတ်ပြီးရင်ပြီးပြီပေါ့တော်ပြီပေါ့အဲဒါမျိုးလေးဆိုရင်တိတိတသာနေလို့ကောင်းသွားလိမ့်မယ်ပေါ့နော်ခုနလို Facebook မှာဖြစ်တဲ့ပွဲတွေကိုမသိလို့ဘာမှဖြစ်သွားရမှာမဟုတ်တာတော်လိုင်းအတွက်လည်းဘာမှထိခိုက်နေတာသွားတာမဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီ social media အသုံးပြုမှုကိုဆွဲနေတဲ့အခါမှာဟာဒီပွဲတွေဆိုသိချင်တယ် Facebook မှာ trend ဖြစ်တာတွေကိုသိချင်တယ်အဲ့ဒါတွေကျွန်တော်လိုက်လိုက်ချီတဲ့အခါကျတော့အချိန်တွေလဲကုန်နေပြင်စိတ်တွေလည်းညင်ညူးတာပေါ့နော်ဒါကြောင့် social media ကိုလည်းတတ်နိုင်သလောက် short ချပြီးတော့သုံးဖို့လိုပါတယ်ဒါဒုတိယတစ်ချက်ပေါ့နော်နောက်တတိယတစ်ချက် positive actions ကတော့ physical exercise ပေါ့နော်ကျွန်တော်တို့ဒီကိုယ်လက်လက်ကျင်ကလောက်တာမျိုးဒါကလည်းကျွန်တော်တို့ body လှဖို့ပါဖို့เนาะ six pack တွေဘာတွေထွက်ဖို့အဲ့ဒါမျိုးမဟုတ်ပါဘူးကိုယ်လက်လက်ကျင်ကလောက်လို့ရှိရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ထဲမှာ endorphin လို့ခေါ်တဲ့ hormone တစ်မျိုးထွက်တယ်ပေါ့เนาะအဲဒီ hormone က happy hormone ဆိုလို့ပြောတယ်ကျွန်တော်တို့ရဲ့စိတ်ကံစားချက်ကိုကောင်းမွန်စေတယ်ပျော်ရွှင်စေတယ်ပေါ့เนาะဆိုတော့ဒါကြောင့်လောက်လို့ရတယ်အဲ့တော့ပေါ့မပါလေးပဲကျွန်တော်နာယူရလောက်ဖြစ်ဖြစ်15မိနစ်လောက်ဖြစ်ဖြစ်เนาะဟိုလက်ကျင်ကလောက်ဖို့ကလည်းတလောက်ခက်ခက်ခဲခဲမဟုတ်တော့ဘူး YouTube တွေမှာလည်းဒီလို video တွေအများကြီးပဲရှိတယ်เนาะအဲ့တော့ယောဂလက်ကျင်မလားရှိသေးတယ်ယောဂလက်ကျင်ကန်နေပေါ့เนาะဆိုတော့အဲ့ဒါလေးကိုကြည့်ပြီးတော့ပုံမှန်လေးလုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်တွေလည်းအဆင်ပြေလာမယ်ပေါ့နော်။နောက်တစ်ခုကနံပါတ်4ပေါ့နော်။တခုကလေ့လာသင်ယူမယ်။နော် skills တစ်ခုကိုပညာရပ်တစ်ခုကိုလေ့လာမယ်။အဲ social media short သုံးမယ်။ပြီးတော့ကျွန်တော်တို့ကိုယ်လက်လင်ကျန်လုပ်မယ်။နောက်နံပါတ်4ကတော့ကျွန်တော်ပါလဲဆိုရင်
meditation ပေါ့နော် meditation ကတော့တရားထိုင်တာပေါ့နော်ဒါကတော့အချိန်တစ်ဝက်တော့ကျွန်တော်ဟိုမပြောတော့ဘူးသူကတရားထိုင်ခြင်းအပြင်စိတ်တွေတည်ငြိမ်လာတယ်ပေါ့နော်စိတ်တွေတည်ငြိမ်လာပြီးတော့ကိုယ့်ရဲ့စိတ်တွေကိုလည်းပိုနားလည်လာတယ်ကိုယ့်စိတ်မှာဘယ်လိုတွေဖြစ်နေလဲဆိုတာလည်းကိုပို့ပြီးတော့သိလာတယ်ပေါ့နော်သိလာပြီးတော့တကယ်လို့ကျွန်တော်တို့ဝိပဿနာတရားအားထုတ်နိုင်ရင်တော့ကျွန်တော်ရှေ့မှာပြောခဲ့တဲ့ဥပေက္ခပြုနိုင်တဲ့အလေးအထားတွေပို့ပြီးတော့မှရလာတယ်ပေါ့နော်ဆိုတော့ဒီတရားထိုင်ခြင်းကလည်းအခုဒီဘက်နောက်ပိုင်းခင်ပါဆိုရင်ဒါတော်တော်လေးလက်ခံလာကြတဲ့အလေးအကျင့်ကောင်းတစ်ခုဖြစ်တယ်ဗုဒ္ဓဘာသာဝင်နေနဲ့မှဆိုင်တာမဟုတ်တလို့ဘာသာရေးအလုပ်လည်းမဟုတ်ဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့စိတ်တွေကျန်းမာအဆင်ပြေဖို့အတွက်လုပ်တင်တဲ့ကိစ္စရတစ်ခုပဲနော်ဒါကြောင့်မလို့ကျွန်တော်တို့လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်လူလက်ပိုင်းပဲဖြစ်ဖြစ်ဘယ်ဘာသာကိုပဲကိုးကွယ်သည်ဖြစ်စေဘယ်ဘာသာကိုမှမကိုးကွယ်တဲ့သူပဲဖြစ်ဖြစ်စေပေါ့နော်လုပ်လို့ရတယ်ဆိုတာလေးကိုလည်းကျွန်တော်ဒါသတင်းစကားပါလို့ပါတယ်နောက်နံပါတ်5ကတော့ကျွန်တော်တို့ဝါသနာပါရလေးလုပ်ပါပေါ့နော်ဝါသနာပါရလေးလုပ်ပါဆိုတဲ့ဟာကတော့ကိုပါဝါသနာပါလိုက်ပေါ့တယောက်နဲ့တယောက်တော့မတူနိုင်ဘူးပေါ့တချို့ကတော့စာဖတ်ဝါသနာပါတာရှိမယ်တချို့ကရုပ်ရှင်ကြည့်ရတာဝါသနာရှိပါတာရှိမယ်တချို့ကကျတော့ဟိုကျွန်တော်တို့ဆိုစာရေးရတာဝါသနာပါတာပေါ့နော်အဲ့ဒါစာရေးရတာဝါသနာလည်းပါတော့ရေးလည်းရေးဖြစ်တယ်တစ်ဖက်ကလည်းတော်လည်းရေးတော့လည်းအကျိုးရှိတယ်ပေါ့နော်အဲ့တချို့ကပကြီဆွဲတာဝါသနာပါမယ်ကတတိတာဝါသနာပါမယ်နောက်အဲ့လိုပေါ့နေရထိုင်ရတဲ့နေရာလေးကကြကြမုံမုံရှိတယ်ဆိုအပင်ဆိုင်ရတာဝါသနာပါတဲ့သူလည်းရှိမယ်ပေါ့နော်ဆိုတော့ကိုဝါသနာပါတာလေးလို့ဒါလေးကလည်းအချိန်ကိုဘယ်လိုကုံလို့ကုံစားမှမသိပဲねစိတ်ကိုတတစီတယ်ပေါ့အဲ့တော့စဉ်းစားကြည့်လေအပင်ဆိုင်ဖို့လုပ်နေတဲ့အချိန်ခုနလိုပကြီလေးဆွဲဖို့လုပ်နေတဲ့အချိန်နဲ့အချိန်တနာကြီးနဲ့ Facebook သုံးလိုက်တဲ့အချိန်တနာကြီးနဲ့မှာဘယ်ဟာကကိုယ်ကိုစိတ်ချမ်းသာစေမလဲဆိုတာစဉ်းစားကြည့်လိုက်ပေါ့နော်ဆိုတော့ဒါကြောင့်ဝါသနာပါရလေးတွေလုပ်လို့ရပါတယ်နံပါတ်6ကတော့ကျွန်တော်တို့ပါလိုက်ဆိုတော့ journaling လုပ်တယ်လို့ခေါ်ပါတယ် journaling ဆိုတဲ့သဘောကတော့ဒီဟို diary သဘောမျိုးရေးတာပေါ့ journaling လုပ်တဲ့နည်းလမ်းတွေအမျိုးမျိုးရှိတယ်ပေါ့နော်ဥပမာကိုယ့်ရဲ့ခံစားချက်တွေကိုခြာရေးတာမျိုးဥပမာညီကိုမောင်နှမတို့စိတ်အယမ်းပင်ပန်းဖြစ်စည်းတဲ့အခါတွေဆိုလို့ရှိရင်အဲအဲကိုယ့်မှာဖြစ်တဲ့ခံစားချက်တွေကိုဒီ journal အရေးတဲ့အနေနဲ့ diary ထဲမှာခြာရေးလို့ရတယ်ပေါ့ဥပမာခုနကလောဒေါသထွက်နေတယ်ငါစိတ်ပြတ်နေတယ်အနာဂတ်နဲ့ပတ်သက်လို့လမ်းပျောက်နေတယ်မိသားစုနဲ့ပတ်သက်လို့တတိယရယ်စသဖြင့်ပေါ့နော်ကိုယ့်မှာဖြစ်သမျှခံစားချက်တွေကိုခြာရေးခြင်းအပြင်ကိုယ်ဘာတွေဖြစ်နေတယ်ဘာတွေခံစားနေရတယ်စသဖြင့်ဒါလေးတွေကျွန်တော်တို့ဒါတိသွားတာပေါ့နော်အဲ့လို journal လေးလုပ်လို့လည်းရတယ်တခါတလေမှာအခုညီကောင်မောင်နှမတို့အထူးသဖြင့် CDM ဝန်ထမ်းနေဆိုလို့ရှိရင်ကိုကိုကိုတိတ်ငယ်တယ်ဆိုတော့စိတ်ကလေးတွေပေါ်တက်ကြတယ်ဘယ်လိုလဲဆိုတော့အခုချိန်ကအားလုံးတိတဲ့အတိုင်းပဲနော်ဟိုအလုတ်ကိုင်းနေလည်းမရှိကြဘူးဝငွေလည်းမရှိကြဘူးအဲ့ဒီပုံမှာတခြားလူပုံမှာမိခိုနေရတဲ့အနေအထားလေးလည်းရှိတာပေါ့နော်ဆိုတော့ဟိုတခြားလူမဟုတ်တော့မှကိုမိဘပုံမှာပြန်ပြီးတော့မိခိုနေရတဲ့အခါမှာဟိုငယ်တုန်းရွယ်ဆဲဟိုကျောင်းသူကျောင်းသားအရွယ်ရပြဿနာမရှိဘူးလေနော်ကျွန်တော်တို့အသက်30 30ကျော်ဖြစ်လာတဲ့အရွယ်အထိမိဘပုံမှာပြန်မိခိုနေရတဲ့ခါကျတော့ self esteem လို့ခေါ်တဲ့ကိုယ့်ကိုယ်ကိုလေးစားမှုကျလာတာပေါ့နော်ငါကအသုံးမချဘူးလို့ဆိုတဲ့အတွေးမျိုးတွေဝင်လာတဲ့ခါမှာလည်းအခုနကလို journaling ချကြည့်လို့ရတယ်ကိုယ့်ရဲ့ကိုဘွားရဲ့အာသာချက်ဒီပေါ့နော်ကိုပါတွေလွတ်ဆောင်ခဲ့တယ်ကိုမဘလို့အရေးချင်းနေရှိရဲဆိုတဲ့ဟာမျိုးလေးတွေခြာရေးလို့ရှင့်မြင်လာတာပေါ့ဟိုမှာ CDM ဆိုရင်တခါလေးခုနလိုတင်ငယ်စိတ်တွေဝင်တဲ့အခါငါတို့ကအလုံးမရှိဘူးအကိုင်းမရှိဘူးเนาะပတ်စံမရှိဘူးဒီလိုမျိုးခုနလိုသူများပုံမှန်မိခိုနေရတယ်ဒီလိုအတွေးတွေဝင်တာတကယ်တမ်းခုနလိုခြာရေးကြည့်လို့ရှင့်ဘာမြင်လာမလဲဆိုတော့ငါတို့တွေဒီຫນွေဥတော်လာရေးအတွက်အရေးကြီးတယ် CDM ကိုပေါ်ဆောင်ခဲ့တဲ့တကယ်သူရဲ့ကောင်းနေဖြစ်တယ်ဆိုတော့ဟာမျိုးပြန်သတိရတာပေါ့သတိရလာလို့ရှိရင်ခုနကလေကိုကိုကိုလေးစားမှုပျောက်ဆုံးနေတာကြဆင်းနေတာတွေလည်းကျွန်တော်တိုင်တာတစ်ခုတည်းသက်သာသွားမယ်လို့ထင်တယ်ပေါ့နော်ဒါမျိုးလေးတွေလည်းကိုအနေနဲ့ journaling ခြာရေးလို့ရတယ်နောက်ဆုံးနောက်တစ်ခုဒီ journaling မှာဗာရေးလို့ရသေးတယ်ဆိုတော့ကိုယ့်ရဲ့ daily ပေါ့နော်နေ့စဉ်လှုပ်ဆောင်ချက်တွေကိုလည်းရေးလို့ရတယ်ဒါကျွန်တော်ဆိုအဲ့ဒီဟိုပုံစံလေးကျွန်တော်လုပ်ဖြစ်တယ်ပေါ့နော်ဆိုတော့သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ခုလိုကာလကခုနကပြောသလိုပဲအလုပ်တွေမရှိတော့ဘူးเนาะဟိုလုတ်ဆရာမရှိဖြစ်နေတာပေါ့เนาะမင်းသားမင်းသမီးတွေဆိုလဲအလုပ်ရလို့မရှိเนาะသူတို့ရာအမှုပညာလုတ်တွေမလုပ်ရတော့ဘူးဆိုတော့ဆိုလဲတခြင်းမဆိုရတော့ဘူးเนาะအဲ့တော့ကျွန်တော်တို့ဆိုလဲကိုယ်အလုပ်တွေမလုပ်ရတော့မလုပ်ရတော့တဲ့အခါမှာဘာဖြစ်လဲဆိုတော့အချိန်ကြီးပို့ထွက်နေရမှာအရင်ကဆိုကျွန်တော်တနေ့တနေ့မအားတော့မအောင်เนาะဆိုတော့မိသားစုနဲ့တောင်တွေ့ခြင်းမရှိတဲ့သူတွေကအခုကအရန်အားပြီးတော့ဖြစ်သွားကြတယ်ဖြစ်သွားကြတဲ့အခါကျတော့အဲ့အချိန်ကြီးဘယ်လိုသုံးရမှန်းမသိဖြစ်တာပေါ့เนาะဖြစ်တဲ့အခါကျတော့ဟိုကလည်း Facebook တွေသုံးလိုက်အချိန်တွေကုန်လေလွင့်ဖြစ်တော့ငါညကြလို့ရှိရင်ဘာပြန်ဖြစ်လဲဆိုတော့ငါတို့ဒီနေ့တနေ့လုံးလဲအလဟသက်ဖြုံးတီးလိုက်ပြလိုက်ပြန်ပြီဆိုတော့ခံစားချက်ကြီးကထပ်ဝင်တာပေါ့နော်ဝင်တဲ့ခါကျတော့ခုန self esteem ကပို့ပြီးတော့မှကြာတာတန်တရားလဲတာပေါ့လဲတော့အဲ့လိုတနေ့မနက်နိုးတာကနေညအီတီဒီငါတနေ့ကုန်ဘာတွေလုပ်ခဲ့တယ်အကျိုးရှိတာဘာတွေလုပ်ခဲ့တယ်ဆိုတာလေးကိုချရေးတဲ့ဟာပေါ့နာရီနဲ့အတိအကျမဟုတ်တော့မှဥပမာမနက်ဗနာနာကြီးထားတယ်ပြေနိုးနိုးချင်းကပါလုတ်တယ်ပေါ့နော်မမနတ်စာစားမယ်ပေါ့ဂျာနယ်ဖတ်မယ်ဂျာနယ်ဖတ်တယ်ပေါ့အစာအုပ်ဖတ်တယ်ပေါ့ရုပ်ရှင်ကြည့်တယ်ပေါ့နော်အဲတော်လည်ရေးအတွက်ပါလုတ်အပ်တဲ့ဟာလုတ်တယ်ပေါ့တော့မဟုတ်ရင်
click လုပ်တယ်ပေါ့ဒါမှဖျားစာရွတ်တယ်ပေါ့တရားထိုင်တယ်ပေါ့စသဖြင့်ပေါ့နော်ကိုတနေ့ကုန်လုပ်တဲ့ဟာလေးလုပ်လို့ရှိရင်ပြန်ကြည့်လို့ရှိရင်ဟောငါဒီနေ့တနေ့ကုန်မှာအကျိုးရှိလာတာတွေတော့လုပ်ဖြစ်ခဲ့တယ်ပေါ့နော်ဟိုမှာဒီနေ့ငါနိုင်ဝက် click လုပ်ဖြစ်တယ်ဟာဒီနေ့ငါတနားကြီး click လုပ်ဖြစ်တယ်ငါဒီနေ့တနားကြီးစာဖတ်ဖြစ်တယ်ငါဒီနေ့တနားကြီးတန်တန်းတစ်ခုတက်ဖြစ်တယ်ငါဒီနေ့တနားကြီးခွဲလောက်ကြာတဲ့ဟိုတော်လန်ရေးအတွက်လဲဆိုင်တဲ့ panel စကားဝိုင်းဆွေးနွေးပွဲတစ်ခုငါနားထောင်ဖြစ်တယ်စသဖြင့်ပေါ့နော်ဒီလိုမျိုးလေးတွေကျွန်တော်တို့ဒါဟိုတွေ့လာရင်ငါတရေတဲ့အကျိုးရှိတယ်ဆိုတဲ့ခံစားချက်ကလေးရတာပေါ့နော်အဲ့တော့ဒီလိုကာလကတက်နိုင်တဲ့လောက်ပစ္စုပန်မှာတည်တည်နေတာအကောင်းဆုံးပေါ့နော်ဘာလို့ဆိုတော့ပနက်ဖက်သဘက်ခါကိုစဉ်းစားလိုက်ရင်တော့မရင်မောစရာတွေများနေတဲ့အချိန်မှာဒီတနေ့တာမှာအကျိုးရှိနေဖို့ကသာအဓိကကြတယ်ပေါ့နော်ကျွန်တော်တို့စိတ်တွေကိုပျော်ရွှင်မှုပေးတဲ့အချက်တစ်ချက်တင်မှာဘာအရေးကြီးလဲဆိုတော့ achievement လို့ခေါ်တဲ့အောင်မြင်ပြီးမြောက်မှုကလည်းအရေးကြီးတယ်အောင်မြင်ပြီးမြောက်မှုရှိတဲ့လူတွေပျော်တယ်ပေါ့နော်အောင်မြင်ပြီးမြောက်မှုမရှိရင်ကိုကိုကိုလေးစားမှုတွေရော့ချပြီးတော့လူတယောက်မှမပြောဘူးပေါ့နော်။ဒါကြောင့်ကိုပတ်ဝန်းကျင်မှာလိုက်ကြည့်လိုက်လေကျွန်တော်တို့မနာလိုမှုတွေများတယ်အငုံစိတ်များတဲ့သူတွေဒီများသောအားဖြင့် achievement မရှိတဲ့သူတွေများတယ်နော်။ဒါကျွန်တော်ဟိုတိုက်ခိုက်ပြောဆိုနှိမ်ချပြောဆိုလူတွေစိတ်မရှိပါဘူးနော်။ဆိုတော့ achievement မရှိဘူးဆိုရင်လူကကိုကိုတိမ်ငယ်တဲ့အတွက်မနာလိုစိတ်များတယ်သဘွန်တိုးစိတ်များတယ်နော်ပြဿနာတွေလိုက်ရှာတယ်တိမ်ငယ်တယ်အထအနာကောက်တယ်ဒါတွေကျွန်တော်တို့အများကြီးဖြစ်တာပေါ့နော်။ဖြစ်တဲ့အခါကျတော့ဟိုပြင်းပြမှုတွေအရေးကြီးတယ်အဲ့တော့အောင်မြင်ပြင်းပြမှုဆိုတဲ့နေရာမှာကျွန်တော်ဒီလိုကာလကြတော့ခုနလိုအလုပ်တွေပါတွေပါကျွန်တော်နားထားရတဲ့သူတွေဆိုလို့ရှိရင်ကိုယ့်ရဲ့ဒီဟို business development ဆိုလဲအဆင်မပြေဘူးစီးပွားရေးအားဖြင့်ဆိုလဲအောင်မြင်မှုအဆင်မပြေဘူး professional development ဆိုလဲအကုန်လုံးကနားထားရတယ်ပေါ့နော်ဆိုတော့အဲ့တော့ achievement ရေလို့ကျွန်တော်တို့ဒီကာလမှာမရှိနိုင်မရနိုင်တဲ့အခါမှာကျွန်တော်တို့ဘာပဲလုပ်ဆရာရှိလဲဆိုတော့ daily achievement ပေါ့တနေ့တနေ့အလုပ်တွေပြီးတယ်အောင်မြင်တယ်เนาะတနေ့တနေ့ဟိုနေရာကျိုးကုံဆုံးရကျိုးနှက်တယ်ဆိုတော့ခံစားချက်ကလေးနဲ့အဲ့ရဝင်နိုင်ဖို့ဒီလိုအပ်တယ်ပေါ့เนาะဒီအတွက်ခုနလို journal လေးလုပ်တဲ့အားမျိုးတွေလည်းလုပ်လို့ရပါတယ်ပေါ့เนาะ positive actions မှာနောက်ဆုံးအနေနဲ့ champ ပေးလို့တာလေးကတော့သူတစ်ပါးကိုကူညီပါပေါ့နော်သူတစ်ပါးကိုကူညီပါကိုယ့်အတွက်စိတ်ပိုင်းဆိုင်ရာအထောက်အကူဖြစ်စေတဲ့လူတွေနဲ့များများထိတွေ့ပါပေါ့နော်ဒီ interaction ပေါ့နော်ဒါလေးတွေလည်းကျွန်တော်လုပ်ဆောင်စေချင်ပါတယ်ဒီခါလေးမှာကျွန်တော်စိတ်တွေပင်ပန်းနဲ့စိတ်တွေညင်ညူတဲ့အခါလေးမှာဆိုရင်သူများကိုကူညီပေးလိုက်တာမျိုးလေးတွေရှိတယ်ကူညီတာတော့အမျိုးမျိုးပေါ့နော်ဝေကြီးအဖြစ်ကူညီတာရှိမယ်ထားပါတော့ဟိုနှုတ်အဖြစ်ကူညီတာလေးတွေလည်းရှိမယ်နော်မတချို့ဆိုရင်ဟိုထောင်သွင်းကျင်းချခံထားရတဲ့သူတွေရှိတယ်ကိုမေဆွေတွေရပေါ့နော်အဲ့တော့သူ့ကိုထောင်ဝင်စွာသွားပို့သူ့မိသားစုကထောင်ဝင်စွာသွားတွေ့ကြတဲ့အခါမှာတော့ဒါပါတော့ birthday wish လုပ်ထားပေးတယ်တကယ်ချင်းနေရ birthday wish လုပ်ပေးတယ် message ဟို video လေးတွေသူဖွင့်ပြခြင်းလဲဆိုတော့ကိုကအဲ့ဒါမျိုးလေး birthday wish လုပ်ထားတဲ့ video လေးပို့ပေးတာဒါမျိုးလေးပေါ့နော်အဲ့ဒါမျိုးလေးလုပ်ပေးလိုက်လို့ရှိရင်ကိုဘက်ကလူတွေကလည်းဒါဝင့်တာသွားတယ်နော်ဝင့်တာသွားပြီးတော့မှဟိုကျေးဇူးတွေတင်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဟိုကိုလည်းအဲ့ဟာပီတိလေးကိုခံစားရတဲ့အခါမှာစိတ်ပိုင်းဆိုင်ရာမှာအဆင်ပြေတာပေါ့နော်အဲ့ဘယ်လိုလဲ supportive ဖြစ်တဲ့လူတွေဆိုတာကိုယ့်ကိုစိတ်ပိုင်းဆိုင်ရာအထောက်အကူဖြစ်စေတဲ့လူတွေနဲ့လည်းများများထိတွေ့ပေါ့နော်အဲ့တော့ခုနကလိုတော်လိုင်းရင်းမှာဝင်မပါဘဲနဲ့နော်ဒီပေါ်စီတွေကသူတို့အဆင်ပြေတယ်လို့နေထိုင်နေတဲ့ post တွေမြင်ရတဲ့ချက်ဆိုစိတ်တူတယ်လीနော်အဲ့လိုမျိုးပဲနဲ့ကိုယ့်လိုပဲစိတ်တူကိုတူပေါ့နော်မှာ CDM ဆိုလဲ CDM လောက်ကြတဲ့ဝန်ထမ်းတွေအဲ့လိုစိတ်တူကိုတူတကယ်ချင်းနေစုံကြပြီเนาะမိတ်ဆွေတွေစုံကြပြီတော်လည်းညီကောင်မောင်နှမတွေစုံကြပြီဆိုတဲ့အခါကျတော့ကျွန်တော်ဘာဖြစ်လဲဆိုစိတ်အားတွေတက်လာတယ်လीเนาะဆိုတော့ဒါကြောင့်ကိုယ့်အတွက်စိတ်ပိုင်းဆိုင်ရာအထောက်အကူဖြစ်တဲ့သူတွေ ਨੇ များများထိတွေ့ပါမို့เนาะဒါကလည်းဒီကာလမှာဒါစိတ်ပိုင်းဆိုင်ရာအထောက်အကူဖြစ်စေတဲ့ positive actions တခုဖြစ်ပါတယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီဆောင်းပါးလေးမှာမျှဝေပေးခဲ့တာကတော့ကျွန်တော်ဒီကာလမှာအလုံးပဲစိတ်ဆင်းရဲကိုယ်ဆင်းရဲเนาะစိတ်တွေဖိစီးပြီးဖြစ်နေကြတဲ့အခါမှာကျွန်တော်တို့အနေနဲ့ထားရမယ့်ခံယူချက်၃ခုရယ်เนาะလှုပ်ဆောင်ရမယ့် positive actions တွေကိုကျွန်တော်တို့တာမျှဝေပေးခဲ့တာဖြစ်ပါတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့လူလောကကြီးဘဝကြီးဒီအကြောင်းနဲ့အကျိုးဆက်ဆက်ဖြစ်ပေါ်နေကြပါတယ်ပေါ့เนาะဆိုတော့ဆိုတဲ့အခါမှာဒီအကျိုးတရားတစ်ခုလိုချင်တယ်ဆိုလို့ရှိရင်သူသက်ဆိုင်ရာအကြောင်းတရားကိုကျွန်တော်တို့ကဖြည့်ဆည်းရပါတယ်အဲ့တော့အင်္ဂလိပ်စာတက်ချင်းဆိုတဲ့အကျိုးတရားကိုလိုချင်တယ်ဆိုရင်အင်္ဂလိပ်စာသင်ယူခြင်းဆိုတဲ့အကြောင်းတရားကိုဖြည့်ဆည်းရတယ်ပေါ့เนาะအဲ့တော့ကျမ်းမာခြင်းဆိုတဲ့အကျိုးတရားကိုလိုချင်ရင်ကျမ်းမာအောင်နေထိုင်မယ်ဆိုတော့ကျမကြီးနဲ့ညီညွတ်တဲ့เนาะ lifestyle ဆိုတော့အကြောင်းတရားကိုဖြည့်ဆည်းရတယ်ပေါ့เนาะအဲ့လိုပဲကျွန်တော်တို့ဒီတော်လှန်ရေးနိုင်ခြင်းနဲ့เนาะ Federal Democracy ဆိုတော့ဟိုအကျိုးတရားအကျိုးရလက်ကြီးကိုကျွန်တော်တို့လိုချင်တယ်ဆိုလို့ရှိရင်လည်းဒီ Federal Democracy ကိုရဖို့အတွက်သက်ဆိုင်ရာအကြောင်းတရားတွေကိုကျွန်တော်တို့ဖြည့်ဆည်းရတယ်ပေါ့အခုကျွန်တော်တို့ညီကောင်မောင်နှမတွေဒီတော်လှန်ရေးကာလတစ်နှစ်ကျော်ကြာလာသည့်အထိပေါ့เนาะမမောနိုင်မပန်းနိုင်တဲ့အင်တိုင်းအားတိုင်းဆက်လက်ပြီးတော့ဒါကန္တာတီတီရလည်းပါဝင်နေကြတယ်ဆိုတာဒီလေတကယ်တော့ပါလဲဆိုတော့ Federal Democracy ဆိုတဲ့အကျိုးတရားရဖို့အတွက်အကြောင်းတရားဖြည့်ဆည်းပေးနေခြင်းဖြစ်တယ်ပေါ့နော်ဆိုတော့အဲ့တော့အဲ့လိုပဲနောက်ဆုံးဒီကိုယ့်ရဲ့တကူရေးစိတ်ပိုင်းဆိုင်ရာအဆင်ပြေဖို့စိတ်ကံစားချက်တွေကျန်းမာဖို့ Emotional Well-being ပေါ့နော်ဒီအကျိုးတရားကိုလိုချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်သက်ဆိုင်ရာအကြောင်းတရားကိုဖြည့်ဆည်းဖို့လိုအပ်တယ်ပေါ့အဲ့တော့ကိုက Facebook တွေတစ်ချိန်လုံးတုံးနေမယ်နော်
ဟိုအချိုးရှိတာတွေမလုပ်ဘူးเนาะခုနကိုယ့်ရဲ့ခံယူချက်သဘောထားတွေကိုမပြောင်းဘူးเนาะအာစိတ်ပူပန်မဲ့ဆဲဆိုမဲ့အပြစ်တင်မဲ့ဒေါသထွက်မဲ့ဒါဒီလိုနဲ့ပဲကိုနေနေမယ်ဆိုလို့ရှိရင်နေနေပြီးတော့ပေါ့เนาะ emotional well being ဟာစိတ်ခံစားချက်တွေအဆင်ပြေခြင်းနဲ့ထိုင်အောင်နေလို့တော့မရဘူးပေါ့เนาะဆိုတော့ဒီအချိုးတရားလို့ရှင်တော့ကျွန်တော်တို့အကြောင်းတရားတွေဖြည့်ဆည်းရမှာဖြစ်တယ်ပေါ့เนาะဒါကြောင့်ကိုကဒီကာလမှာစိတ်ပိုင်းဆိုင်ရာအဆင်ပြေစွာနဲ့ပေါ့เนาะကျွန်တော်ဆက်လက်ပြီးတော့ entire အတိုင်းနဲ့တော်လှန်ခြင်းပါတယ်ဆိုလို့ရှိရင်ကျွန်တော်ဒီနေ့မြောက်ဝေခဲ့တဲ့အကြောင်းတရားလေးတွေကိုတက်နိုင်သလောက်ဖြည့်ဆည်းလိုက်မယ်ဆိုလို့ရှိရင်ဒီအကျိုးတရားတွေအလိုလိုနဲ့ရလာမယ့်ကိစ္စပဲပေါ့เนาะအဲ့တော့အင်္ဂလိပ်စာကိုတေချာတာသင်ထားမယ်ဆိုလို့ရှိရင်အင်္ဂလိပ်စာတက်ချင်းဆိုတဲ့အကျိုးတရားသူ့အလိုလိုရလာမှာပဲပေါ့เนาะအဲ့လိုပဲ Federal Democracy ဆိုတဲ့အကျိုးတရားလိုချင်ရင်ကျွန်တော်တို့အခုလုပ်နေတဲ့အလုပ်တွေပုံမှန်လေးစတိုက်တာလုပ်သွားဒါဆိုရင် Federal Democracy ဆိုတဲ့အကျိုးတရားကြီးမလွဲမသွေရလာမှာပဲအဲ့လိုပဲကျွန်တော်တို့ဒီကိုယ့်ရဲ့စိတ်ခံစားချက်တွေအဆင်ပြေခြင်းလဲဆိုလို့ရှိရင်လည်းကိုယ့်ရဲ့ခံယူချက်တွေကိုယ့်ရဲ့လှုပ်ဆောင်ချက်တွေတစ်ခုပေါ့နော် attitude နဲ့ actions ဒီနှစ်ခုကအပြည့်သဘောဆောင်တဲ့ဘက်ကိုပြောင်းလိုက်ပြောင်းလိုက်လို့ရှိရင်အလိုလိုနေရင်လည်းကိုယ့်ရဲ့စိတ်ကံစားချက်တွေကျန်းမာလာတာကြည်လင်လာတာတည်ငြိမ်လာတာကိုတွေ့ရလိမ့်မယ်အဲ့လိုကျန်းမာကြည်လင်တည်ငြိမ်လာတဲ့အများကျွန်တော်တို့ဒီနိုင်ငံဗမာနိုင်ငံရဲ့အနာဂတ်အတွက်အင်မတန်မှကိုအရေးကြီးတဲ့ပေါ့နော်ဒီຫນွေဥတော်လာရေးမှာကိုလှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေကိုလည်းဒီဇိုင်းမမတ် entire အတိုင်းနဲ့ဆက်လက်ပြီးတော့လှုပ်ဆောင်သွားနေမှာဖြစ်ပါတယ်ပေါ့နော်ဒါကြောင့်ညီကောင်မောင်နှမတို့အနေနဲ့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးအတွက်ပေါ့နော်ကျွန်တော်လိုအပ်တော့အကြောင်းတရားများကိုဖြည့်ဆည်းရင်လည်းရှေ့ဆက်ပြီးတော့ကျွန်တော်တို့ဒေါ်လာရေးအောင်မြင်သည့်အထိအင်တိုင်းအားလိုက်ပေါင်ဝင်နိုင်ကြပါစေလို့ဆုတောင်းပေးရနေကုန်ချုပ်ပါတယ်ကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာ